မြောက်ပိုင်းမဟာမိတ်သုံးဘွဲဖြစ်တဲ့တောင်မျိုးသားလူမျိုးရေးတက်မတော် TNL ကိုကန့် MNDAA နဲ့ရခိုင်တပ်တော် AA တို့ကစစ်စင်ရေးအမှတ်139200ကိုကျင်းညာပြီးရှမ်းပြည်နယ်အရှေ့မြောက်ပိုင်းကစစ်ကောင်စီတပ်စခန်းတွေကိုအောက်တိုဘာ28ရက်ဒီကနေ့မှာစတင်တိုက်ခိုက်လိုက်ပါတယ်စစ်ကောင်စီရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်တရှိယာလာရှုမြို့အပါအဝင်ကွန်လုံတိန်နီချင်းရွှေဟော်လောက်ကိုင်းနမ်ခန်းကိုခိုင်စတဲ့အရေးပါတဲ့မြို့ကြီးတွေမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုမြောက်ပိုင်းသုံးဘွဲကဒီကနေ့မနေ့၄နာရီကစလို့နယ်မြေတွေခွဲပြီးတော့တပြိုင်တည်းဝင်တိုက်ခဲ့တာပါသုံးဘွဲပေါင်းပြီးဒီနေ့ထုတ်ပြန်တဲ့ကြေညာချက်မှာပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ်ဖို့မိမိကိုယ်ကိုကာကွယ်ဖို့ကိုယ်ပိုင်ဒေသတွေကိုပိုထိန်ချုပ်နိုင်ဖို့စစ်ကောင်စီရဲ့လေကြောင်းလက်နက်ကြီးတွေနဲ့နေညာမပြတ်တိုက်ခိုက်နေတာတွေကိုဟန်တားဖို့ပြည်သူတရက်လုံးလိုလားနေတဲ့ဆရာနာရှင်စနစ်အမြင့်ပြတ်ဖို့နဲ့တရုတ်မြန်မာနယ်စပ်အပေါင်းဝင်နိုင်ငံတွင်းမှာကြီးထွားလာနေတဲ့အွန်လိုင်းလောင်းကစားနဲ့ငွေလိမ်ကိုင်းတွေကိုနှိမ်နှင်းဖို့ဒီစစ်စင်ရေးကိုဆင်နွှဲလိုက်တာလို့ဖော်ပြထားပါတယ်။တချိန်တည်းမှာပဲကိုကန့်ဒေတာလောက်ကန်မျိုးကအွန်လိုင်းငွေလိမ်ကုမ္ပဏီတွေကိုနှိမ်နှင်းဖို့နဲ့စစ်ကောင်စီဘက်ကစီအာထပ်မဖြစ်နိုင်မှုအတွေ့လာရှိုးချင်းရွှေဟော်နဲ့လာရှိုးမူဆယ်ကားလန်းတွေကိုဒီမနေ့6နာရီကစပြီးပိတ်ထားလိုက်ပြီလို့လေမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော့ MNDAA ကထုတ်ပြန်ပါတယ်လမ်းပိတ်ထားတဲ့ကာလမှာဘယ်လိုရင်မျိုးကိုမှတွာလာခွင့်ပြုမှာမဟုတ်ပဲတွာလာတာတွေ့ရင်စစ်ကောင်စီရဲ့ထောက်ကူရင်တွေအဖြစ်သတ်မှတ်ပြီးပြင်းထန်စွာတိုက်ခိုက်ချေမှုန်းသွားမယ်လို့လေကိုကန် MNDAA အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒီနေ့မှာအခြေအနေတွေရှုပ်ထွေးနေပြီးတိုက်ပွဲတွေကြောင့်အရေးကြီးတရားတွေကြိုးကုန်တယ်လို့စစ်ကောင်စီရဲ့စစ်ဖက်အရက်ဖက်ဝန်ထမ်းတွေအသေးပြောက်များတယ်လို့ကိုကန့်ဒေတာချင်းရွှေဟော်မြို့အနီးမှာရှိတဲ့ဟိုပန်မြို့ကန်ကိုဖိုးဝါက RFA ကိုပြောပါတယ်ချင်းရွှေဟော်သရားနဲ့အတူဟိုပန်သရားဖောင်စိတ်လို့လည်းခေါ်တာပေါ့ကျွန်တော်တို့ဟိုပန်ကိုလည်းဝင်လို့ရတယ်ချင်းရွှေနဲ့ဆိုရင်တော့၃မိုင်ခွဲ၄မိုင်လောက်ပဲဝေးတယ်ချင်းရွှေဟော်သရားကျိုးတယ်ဟိုပန်အဝင်ဖောင်စိတ်သရားလို့ဖောင်စိတ်သရားကျိုးရတယ်အဖောင်စိတ်မှာကစားထိတ်မှရှိရဲဒိတ်တွေအားလုံးလည်းဝင်စည်းခံရတဲ့အိမ်မှာတာဝန်ကြတဲ့အဲကောက်ကွန်ကဝန်ထမ်းတွေရဲဘက်ကဝန်ထမ်းတွေစစ်ဘက်ကဝန်ထမ်းတွေဒီပြောက်များပါလေသူချင်းချင်းရဒေသခံတွေကဒီနမ်တင်ဆိုတဲ့ဘက်ကိုဝါပိုင်နေနမ်တင်ဘက်ကိုပြေးပုံလာကြတယ်ဆက်ဆောင်နေအားလုံးဆိုလဲချင်းချင်းရတဲ့မှာပဲပြေးမိနေစီကြတယ်ဟိုပန်ဖောင်စိတ်တရားကျိုးသွားတာကြောင့်ဟိုပန်မျိုးကိုကုန်စီပို့ဆောင်ရေးလမ်းကြောင်းပြတ်တောက်သွားပြီလို့လည်းသူကဆိုပါတယ်ဒီကနေ့နေ့လယ်ပိုင်းမှာချင်းရွှေဟော်မြို့အတွင်းပိုင်းအထိ MNDAA ကိုးကံတပ်ဖွဲ့ကဝင်ရောက်စီးနှင်းခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်ချင်းရွှေဟော်အပြင်ကိုးကံဒေသလောက်ကန်မြို့ကိုလည်းကိုးကံတပ်ဖွဲ့တွေကဝင်ရောက်စီးနှင်းနိုင်တယ်ဆိုတဲ့သတင်းတွေထွက်နေတာကြောင့်မြို့ကန်လူထုစိုးရိမ်ပူပန်ပြီးအရေးပေါ်နေရာပြောင်းရွှေ့ဖို့ပြင်နေကြတယ်လို့လည်းဒေသခံတွေကပြောပါတယ်ကုတ်ခိုင်မြို့နယ်မှာတော့နမ်ဖတ်ကာမူဆယ်လမ်းဟောင်းမှာရှိတဲ့ပန်စင်းပြည်သူစစ်စခန်းကိုတအောင် DNL တပ်ဖွဲ့ကဒီနေ့မနေ့၄နာရီမှာဝင်ရောက်စီးနှင်းခဲ့ပြီးစစ်ကောင်စီတပ်နဲ့တိုက်ပွဲပြင်းထန်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီရဲ့နတ်ဖက်ကအခြေခိုက်တပ်စခန်းကနေလဲလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်နတ်ဖက်ကရွာဟာတိုက်ပွဲဆုံတဲ့ရောက်သွားပြီးဒီနေ့၂ဦးသေဆုံး၅ဦးဒဏ်ရာရခဲ့တယ်လို့ဒေသခံအမျိုးသမီးတူက RFA ကိုဒီကနေ့မွန်လဲပိုင်းကပြောပါတယ်လာပတ်လည်းဖြစ်နေတယ်။နံပါတ်ကနံခံသွားတယ်လမ်းစနမိုင်းစတုံးမိုင်းဖြစ်တယ်မရောတိုက်ခွဲဖြစ်နေလို့ပြောတာအမှ။တမနဲ့လုံးလနဲ့ကြီးတွေထုတ်သွားတာအလုံး30ကျော်လောက်ရှိနေတယ်။အဲဒီနေကဒီတက်စခန်းကိုဝင်တိုက်ခိုက်တော့အမှတိုက်ပွဲတွေတော့ဖြစ်တယ်9နေရာလောက်ဖြစ်တယ်အထက်ဖက်မှာလေ။စခန်းပစ်တို့အမှဖြစ်လို့ဒီနံပါတ်ကအနေနဲ့ကြီးတွေလှမ်းပစ်တာ။အပြစ်တော့အနံပါတ်ကထဲကိုပြန်ကြတယ်ဝင်နေဖြစ်နေတယ်။တေးတာကအိုရောက်တေးတာကလေးတယောက်ရဲ့လူကြီးတယောက်ရဲ့တန်ရရတာငါရအိမ်ရှိကိုကြအိမ်နဲ့အိမ်ပေါ့နမီတာစုအဲ့လိုထိတော့တာလူခုနှစ်ယောက်လောက်ထိရကုခိုင်နတ်ဖက်ကကာလန်ဘီကနောင်ဆွေနဲ့နတ်ကိုရွာအနီးမှာတော့မနေ့ညနေပိုင်းကလေးကတိုက်ပွဲတွေဖြစ်နေပြီးလက်နက်ကြီးကြောင့်နောင်ခွန်ရွာကအသက်40အရွယ်အမျိုးသားတဦးတေဆုံးခဲ့တယ်လို့လဲကုခိုင်မျိုးကန်တဦးကပြောပါတယ်မြန်မာစံတော်ချိန်ညနေ၄နာရီအထိထပ်မံရရှိတဲ့သတင်းတွေအရလာရှုနဲ့ကိုက်ခိုင်အနီးတိုက်ပွဲတွေအတွင်လက်နက်ကြီးလက်နက်ငယ်ကြီးထိမှန်ပြီးကလေးနှစ်ဦးထပ်မံတေဆုံးတယ်လို့သတင်းရတာကြောင့်ဒီနေ့တရက်ထဲတေဆုံးသူဟာကလေးငယ်၃ဦးအပါအဝင်၅ဦးရှိသွားပါပြီ
မုံကုံးမြို့နယ်မှာတော့စစ်ကောင်စီတပ်နဲ့ MNDAA ကိုးကံတပ်ဖွဲ့အကြားဒီနေ့မနေ့ကစလို့တိုက်ပွဲပြင်းထန်နေပြီးနေ့လယ်ပိုင်းအထိစစ်ကောင်စီကတိုက်ခိုက်ရေးရဟတ်ရင်နှစ်စီးနဲ့လာရောက်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ရုံးဆိုင်ရာလာရှိုးမြို့နယ်ကတာပုံနားဖမက်ချီနုစတဲ့ကျေးရွာတွေအနီးကစစ်ကောင်စီတပ်စခန်းတချို့ဒီကနေ့မနေ့ပိုင်းမှာတိုက်ခိုက်ခံခဲ့ရသလိုဟိုပိတ်ကျေးရွာကလမ်းကုန်ကောက်ခံရေးဂိတ်စခန်းလဲတိုက်ခိုက်ခံခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်ဒီနေ့မနေ့9နာရီလောက်အထိလက်နက်ကြီးတံတွေကိုလာရှိုးမြို့ပေါ်ကနေကြားနေရတယ်လို့မြို့ကန်တွေကပြောပါတယ်လာရှိုးမြို့အနီးတစ်ဝိုက်ကျေးရွာတွေမှာအခြေအနေတွေရှုပ်ထွေးနေတာကြောင့်တေဆုံးထိခိုက်ဒဏ်ရာရအခြေအနေကိုအတိအကျမသိရသေးဘဲလောလောဆယ်ဒဏ်ရာရသူ2ယောက်ကိုဆေးရုံပို့ထားတယ်လို့အကူအညီကယ်ဆယ်ရေးလုပ်နေသူတူကပြောပါတယ်အခုလောလောဆယ်ဥဒါလောက်ထားတာကတော့ကိုတို့ဆေးရုံကို2ယောက်ပို့ထားတယ်အဲ့ဒါပဲကျန်တာကတော့မရှိသေးဘူးအနှအူးပဲခေါ်ထုတ်လို့ရတယ်ကျန်တာခေါ်ထုတ်လို့မရသေးဘူးကိုမှသူစမ်းစမ်းကိုပို့လို့အဲ့ခမင်းကြီးခမင်းလို့ကိုမရသေးဘူးတဲ့ဒီကနေ့နေ့လယ်ပိုင်းအထိအဲ့ဒီနေရာတွေမှာဆေးရုံအခြေအနေတင်းမာနေသေးပဲလို့သူကဆိုပါတယ်ဒီကနေ့စတင်လိုက်တဲ့စစ်စင်ရေးနဲ့ပတ်သက်လို့ TNL ပြောခွင့်ရဒုတိယဗိုလ်မှူးကြီးတာအိုက်ကျော်ကို RFA ကဖုံးနဲ့ဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရသေးပါဘူး။ကိုးကံ MNDAA နဲ့ရခိုင်တပ်တော် AA တို့ကိုလည်း RFA ကဆက်သွယ်မေးမြန်းဖို့စူးစမ်းနေစေဖြစ်ပါတယ်။ဒီတိုက်ပွဲတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကဒီကနေ့မွန်လွယ်ပိုင်းအထိသတင်းမထုတ်ပြန်သေးပါဘူး။စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကို RFA ကဒီကနေ့ဖုံးခေါ်ခဲ့ပေမဲ့ဖုံးမကင်ပါဘူး။ဒီမနက်မှာချင်းရွှေဟော်လောက်ကိုင်းတိန်နီကွန်းလုံနဲ့လာရှိုးမြို့နယ်တွေမှာတိုက်ပွဲဖြစ်ခဲ့ပြီးချင်းရွှေဟော်ဖောင်စိတ်နဲ့တာပါတဒါကင်းစခန်းကရဲတပ်ဖွဲ့နဲ့တပ်မတော်တပ်ဖွဲ့ဝင်တချို့ထိခိုက်ကြဆုံးခဲ့တယ်လို့ဗိုလ်ချုပ်စော်မင်းထွန်းကပြည်တွင်းသတင်းမီဒီယာတချို့ကိုဖြေဆိုထားပါတယ်။ဒေသခံတွေကတော့စစ်ကောင်စီဘက်ကလည်းလာရှိုးမူဆယ်နဲ့လာရှိုးလောက်ကိုင်းကားလမ်းပေါ်ကတဒါတွေကိုပိတ်ထားလိုက်ပြီလို့ပြောပါတယ်။မြောက်ပိုင်းသုံးဖွဲ့ဒီနေ့စတင်လိုက်တဲ့စစ်စင်ရေးဟာသူတို့ရဲ့မဟာမိတ်ကချင်မျိုးသားလူမျိုးရေးတက်မတော် KIA ဌာနချုပ်လိုင်စာကိုစစ်ကောင်စီဘက်ကဖိတိုက်နေတဲ့အပေါ်မှာလက်တုံ့ပြန်တာဖြစ်တယ်လို့နိုင်ငံရေးစီရေးလေးလံတုံးသက်သူဦးတန်းစိုးနိုင်ကတုံးသက်ပါတယ်။ဒါကတော့ကျွန်တော်တို့ဒီနောက်ပိုင်းဒေသတစ်ခုလုံးရဲ့ဒေသဆိုင်ရာမဟာဗျူဟာဆုံရှားမှုလို့ကျွန်တော်ကတုံးသက်ပါတယ်။ဒီမဟာဗျူဟာရဲ့ညီမညက်ကတော့ခုနပြောထားသလိုပေါ့ဗျာ။သူတို့ဒေသထဲမှာ online gaming တွေနဲ့ပတ်သက်တဲ့လူတွေအန်ဒီရဲ့ကိစ္စဒီလိုဒီကားထဲမှာတိုက်ခိုက်မဲ့ဗာညာဆိုတာမျိုးပြောတော့တာပေါ့ဗျာဒီဒီစားဆိုင်မဟာဒီဝါရဲ့ညီမန်းချက်ကကျွန်တော်ကတော့လိုက်စားကိုသိမှုစစ်ကောင်စီရဲ့ကြိုးပမ်းမှုကိုတန်တန်ထူးထူးဆင်မှုတွေညီနောင်တုံးပေါ်ကနေပြီးတော့ဟိုကညာရဲ့ထုတ်တိုက်တာလို့ကျွန်တော်မြင်ပါတယ်ရှမ်းပြည်ခြေဆိုင်နိုင်ငံရေးလေးလာတုံးသက်သူဒူးကတော့လက်ရှိစစ်စင်ရေးကိုကိုးကန့်တပ်ဖွဲ့ကဥဆောင်နေပြီးကိုးကန့်ဒေသလောက်တိုင်းနဲ့ချင်းရွှေတော်မြို့တွေကိုဥတီတိုက်ခိုက်နေတာတွေ့ရတယ်လို့ပြောပါတယ်။လက်ရှိစစ်စင်ရေးမှာမြောက်ပိုင်းညီနောင်သုံးဘွဲ့နဲ့အတူမန္တလေးတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလည်းတောင်တမန်စစ်စင်ရေးဆိုတဲ့အမည်နဲ့ပါဝင်သွားမယ်လို့ MDY PDF ပြောခွင့်ရသူအော့စမွန်က RFA ကိုပြောပါတယ်။အလားတူဗမာပြည်သူ့လူမျိုးရေးတပ်မတော် BPLA ကလည်းပါဝင်တိုက်ခိုက်သွားမယ်လို့ထုတ်ပြန်ထားပါတယ်။မြောက်ပိုင်းညီနောင်သုံးဘွဲ့ဟာ2019ခုနှစ်ဩဂုတ်လတုန်းကလေပြည်ဦးလွင်နီးပညာတက္ကသိုလ်နဲ့နောင်ချိုဂုတ်တွင်တရာအပါအဝင်ရှမ်းပြည်မြောက်ပိုင်းကနောင်ချိုကုတ်ခိုင်မူဆယ်နဲ့လာရှိုးမြို့နယ်အတွင်းမှာအခုလိုပဲပြင်းထန်တဲ့စစ်စင်ရေးတွေလှုပ်ဆောင်ခဲ့ဘူးပါတယ်။ကျွန်မအေးအေးမောမနော်ဝေးနိုင်ငံအော်စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ။